အားလုံးပဲမင်္ဂလာပါပွင့်ရဲ့ Five Sister Channel လေးကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့ကတော့ပွင့်ရတောင်ငူတူလေးဆိုတော့တောင်ငူမုံဟင်ကချက်နီးလေးကိုပြောပြပေးသွားမှာဖြစ်ပါတယ်တောင်ငူမုံဟင်ကဆိုလို့ရှိရင်နှစ်မျိုးလောက်စားလို့ရပါတယ်တစ်မျိုးကတော့မုတ်ဖက်နဲ့ဟင်းကြိုတောက်တာနောက်တစ်မျိုးကကြတော့အခုလိုအတုတ်တုတ်ပြီးရောဟင်းငယ်ကိုဒီနဲ့တောက်တာကိုတောင်ငူမုံဟင်ကလို့ခေါ်ပါတယ်တောင်ငူမုံဟင်ကကိုတချို့ကလည်းမုံဟင်ကအကျဲလို့ခေါ်ပါတယ်ဟင်ကလေးနဲ့ဆင်တဲ့အတွက်ကြောင့်မို့လို့တောင်မုံဟင်းကအဓိကကွာရှာချက်ကတော့သူကကောင်းရင်းဆန်လောမုတ်ကိုတုံးထားတာဖြစ်ပါတယ်ဒါပေမဲ့ဟင်းကြိုတွေမှာထည့်ချက်တာမဟုတ်ဘူးမုတ်ဖက်တွေမှာထည့်စားတာပေါ့နော်ဝင်းတို့ကူမုံဟင်းကိုချက်ဖို့အတွက်ဇပလင်ကိုစပြီးတော့တက်ချီလုပ်ပါမယ်ဇပလင်ကိုလုပ်တဲ့အခါမှာဆိုလို့ရှိရင်အပေါ်ကအချမ်းဖက်တွေကိုခွာပစ်မယ်နောက်ပြီးလို့ရှိရင်ဇပလင်ရဲ့3ပုံ2ပုံအပေါ်ပိုင်းကိုတီးထုတ်ပစ်မယ်အဲ့ဒါကိုမသုံးဘူးဇပလင်ရဲ့အတွင်းပိုင်းဒါခရင်ရောင်နုနုလေးတွေကိုပဲတုံးတယ်နောက်ပြီးလို့ရှိရင်အခုလိုပပလေးတွေလှီးပါမယ်လှီးပြီးလို့ရှိရင်ငရုတ်စုံထဲမှာကြည်ညက်နေအောင်ထောင်းရပါမယ်ဒါမှလေဘင်းမှာဟင်းညိုတောက်တဲ့ခါကြလို့ရှိရင်လေဘင်းမှာကတ်မနေတော့ဘူးပေါ့နော်ဝင်းတို့ဇပလင်ကိုညက်နေအောင်ထောင်းပြီးလို့ရှိရင်ကျက်သွန်ဖြူအတောင်30ကိုထည့်ပြီးတော့လေအတူတူရောထောင်းပါမယ်ညက်နေအောင်ထောင်းရပါမယ်နော်ကျက်သွန်ဖြူထောင်းပြီးတဲ့အခါမှာတော့ဂျင်းတလက်မပတ်လေကိုညက်နေအောင်ထောင်းရပါမယ်။ရှင်းထောင်းပြီးလို့ရှိရင်ပွင့်တို့ချက်သွန်နီ Shallots နှလုံးကိုထောင်းပါမယ်။ညက်နေအောင်ထောင်းမယ်နော်။အတူတူရောထောင်းမယ်။အခုအားလုံးကိုကြည်ညက်အောင်ထောင်းပြီးပြီဆိုတော့ဟင်းနေရပြီနော်။ပွင့်တို့ကိုဟင်းနေရပြီဆိုတော့ဟင်းကြိုလုပ်ပဲဟင်းကြိုလုပ်ဖို့အတွက်ပွင့်တို့ချက်သွန်နီဟင်းနေကိုပစ်စေဖို့အတွက်နောက်ထပ်မထုမပါလေးတွေဒီ3လုံးကိုလှီးထားမယ်အဲ့ဒါကိုငါးပြုတ်တဲ့ထဲမှာတစ်ခါလေးထည့်ပြုံမယ်နော်ဇပလင်ကိုခုနကအချမ်းဖတ်တွေမသုံးတဲ့ဟာကိုကျိုးနဲ့ရှီပြီးတော့ရှင်အခုတစ်ခါလေးငါးပြုတ်တဲ့ထဲမှာထည့်ပြုံမယ်ဂျင်းကိုအခုလိုလက်တဆစ်စာတတုံးကိုထုထားတယ်ငရုတ်ချပွေတွေနဲ့ထုပြီးတော့ထည့်ပြုတ်တယ်နောက်ပြီးတော့ရှင်စားထည့်မယ်အရှုံမုတ်ထည့်မယ်ငံပြရည်ထမင်းစားစုံလေးစွန်းစာထည့်မယ်စနုံးမုံနည်းနည်းပဲထည့်မယ်နော်စနုံးမုတ်ကပွင့်ရလက်သေးခွန်စားလောက်ပဲတုံးထားပါတယ်။ဘာဖြစ်လို့လဲဆိုတော့အယောင်တိတ်ပြီးတော့စနုံးရောင်မလို့ခြင်းတဲ့အတွက်ကြောင့်ပါ။နောက်ပြီးတဲ့အခါကျလို့ရှိရင်ငါကတော့နှစ်ပြားတုံးထားတယ် fish fillet ကိုတုံးထားတာပေါ့နော်။အခုငါးပြုတ်ဖို့အားလုံးအဆင်သင့်ဖြစ်ပြီဆိုတော့ပွင့်တို့ငါးကို10မိနစ်ပြုတ်ပါမယ်10မိနစ်ပြုတ်ပြီးတဲ့အခါကျလို့ရှိရင်ငါးကိုပြန်ဆယ်ထားပါမယ်ငါးပြန်ဆယ်ထားပြီးလို့ရှိရင်ကျန်တဲ့အရည်တွေကိုပြန်ပြီးတော့မီးဖို့ပေါ်မှာဖွက်ထားမယ်နော်အခုငါးလေးပြုတ်ပြီးပြီဆိုတော့ပွင့်တို့ငါးကိုစီတက်ပါမယ်စီတက်ဖို့အတွက်တေဦးထဲမှာထမင်းစားစွန်းတစုံခွဲထည့်ပါမယ်စီကိုထည့်ပြီးလို့ရှိရင်ခုနကချက်သွန်ဖြူအနီအကုန်ကြိတ်ထားတဲ့ဟာတွေကိုထောင်းထားတဲ့ဟာတွေကိုကြော်ပါမယ်ချက်သွန်လေးကိုညှိုးလာတဲ့ချီကြော်ပါမယ်ချက်သွန်လေးရွှေရောင်လေးတန်းလာပြီဆိုလို့ရှိရင်ငါးပြုတ်ထားတာတွေကိုထည့်ပြီးတော့မှွေပါမယ်ငါးနဲ့ချက်သွန်လေးနဲ့လုံးသွားပြီဆိုတော့မှနောက်ပြီးတော့ရှိရင်10မိနစ်လောက်ကြော်ပေးမယ်ကြော်ပြီးတော့ရှိရင်တအားရှောက်အောင်တော့မကြော်ဘူးနည်းနည်းဆူဆူလေးနဲ့ထားထားတယ်ချက်သွန်လေးနဲ့ငါးတွေနဲ့သုံးဝပြီဆိုလို့ရှိရင်ရှာလို့ရပြီเนาะအဲဒီထဲမှာစားရှုံမုံငံပြရည်နောက်ပြီးတော့ရှိရင်ငရုတ်ကောင်းမှုတ်တစွန်းပြပြမောင်းထည့်ပါတယ်เนาะလက်ဖက်စားစွန်းတစွန်းစားပေါ့เนาะအခုငါးချက်တာလည်းရပြီဆိုတော့ဟင်းကြိုပွက်ထားတာပွက်ပြီဆိုလို့ရှိရင်ပွင့်တို့အဲ့ဒီထဲကိုငါးဒီကိုလောင်းထည့်ပါမယ်ငရုတ်ကောင်းနှစ်စွန်းထပ်ထည့်တယ်เนาะဒီထဲမှာကိုကနည်းနည်းပူပူဆက်ဆက်လေးကြိုက်တယ်ဆိုလို့ရှိရင်ငရုတ်ကောင်းပူထည့်နိုင်ပါတယ်။ဖွင့်ရတော့ငရုတ်ကောင်းနှစ်စွန်းထပ်ထည့်တယ်။ငါးကြော်လေးထဲမှာတစ်စွန်းထည့်တယ်အားလုံးပေါင်း3စွန်းထည့်ထားတယ်နော်။ငါးကိုတော့ပွင့်ရငခုကိုတုံးထားပါတယ်။ငခုပဲတုံးငကြီးကိုပဲတုံးလို့ရပါတယ်။ကြိုက်တဲ့ငါးကိုတုံးနိုင်ပါတယ်။ပွင့်တို့အခုမဟင်းကားစားဖို့အတွက်ဟင်းကြိုအစင်သေးရရှိနေပါပြီ။ရရှိနေပြီဆိုတော့ပွင့်တို့စပြီးတော့မဟင်ကပွဲပြင်တာလေးကိုပြပေးမယ်နော်ဒါလေးကတော့ဆလောင်မုတ်လေးပါဒါကတော့ချက်သွန်ဖြူစီချက်တက်ထားတာနောက်ပြီးတံပြာတီးတီးထားတယ်နနံပင်ပပလှီးထားတယ်ခရမ်းကျင်သီးတို့ပပလှီးထားတယ်မုတ်ဖက်ကိုပြုတ်ထားတယ်မုတ်ဖက်ကိုကတော့ဒီစိတ်ကိုတုံးထားပါတယ်ဒီစိတ်ကိုဂျင်းလေးပွက်ပွက်ဆူလာပြီဆိုလို့ရှိရင်ပြုတ်လိုက်တယ်4မိနစ်လောက်ပြုတ်တယ်ပြုတ်ပြီးလို့ရှိရင်အဲ့ဒီရင်နွေးတွေကိုပဲမီးဖို့ပိတ်လိုက်ပြီးလို့ရှိရင်အဲ့ယူနီထဲမှာပဲနောက်ထပ်5မိနစ်ကြာအောင်စိန်ထားတဲ့ရေနွေးနဲ့စိန်ပြီးလို့ရှိရင်ရေအေးနဲ့ရေတွေကိုလောင်းချပြီးရောရေအေးနဲ့ပြန်ဆေးလိုက်ပါတယ်
အခုအားလုံးစင်သစ်ဖြစ်ပြီဆိုတော့မော်ဟင်ဂါပွဲလေးပြင်လိုက်ရအောင်မော်ဟင်ဂါပွဲပြင်တဲ့အခါမှာအခုပါဝင်ပစ္စည်းတွေအားလုံးကိုထည့်တယ်ဒါပေမဲ့တောင်ကူမော်ဟင်ဂါကလေဆန်လုံးမုတ်လေးထည့်တဲ့အတွက်ကြောင့်မို့လို့တကယ်လို့ကိုကပြစ်လေးကြိုက်တယ်ဆိုရင်တော့ဆန်လုံးမုတ်ပို့ထည့်ပေါ့နော်ဒါဆန်လုံးမုတ်ကတော့ကောက်ညင်းဆန်လုံးမုတ်ပဲသုံးတယ်နော်ဆန်လုံးမုတ်ကိုကြိုက်တဲ့လောက်ထည့်နိုင်တယ်နောက်ပြီးရကျတော့သူကမော်ဟင်ဂါထဲမှာအရှုံမုံနဲ့ငံပြာရီကိုထပ်ထည့်စားပါတယ်တောင်ငူမော်ဟင်ဂါကတကယ်လို့ပဲတီရှိရဆိုလို့ရှိရင်လည်းပဲတီတောင်ရှိကိုပပလှီးပြီးတော့ထည့်စားပါတယ်အခုဒါကတော့မုတ်ဖက်နဲ့ဟင်းကျင်နဲ့ပေါ့နော်စားတဲ့ပုံစံလေးပါအခုအချိန်မှာပြောဖို့ကြံခဲ့တာတော့လေငဖက်ရိုးလေးကိုပြုတ်ပြီးတော့မှထည့်တဲ့အကြောင်းပြောဖို့ကြံခဲ့တယ်ငဖက်ရိုးကိုတောင်ကူမော်ဟင်ကပြုတ်ပြီးရခါကြလို့ရှိရင်ထောင်းပြီးတော့မှထည့်ပါတယ်ဟင်းရီပိုရှိုးတာပေါ့နော်ဒီမှာတော့ငဖက်ရိုးလည်းမရှိဘူးနောက်ပြီးရခါကြတော့ငပြောဥလည်းမရှိဘူးအဲ့ဒီအတွက်ကြောင့်မထည့်တော့ဘူးเนาะဒါကတော့မုတ်ဖတ်တုပ်ပြီးသွားတဲ့အချိန်မှာရလာတဲ့ပုံစံလေးပါမုတ်ဖတ်တုပ်လေးကိုအခုလိုအလားဆင်ပါမယ်ပဲကြော်ထည့်မယ်နောက်ပြီးတော့ရှိရင်ကျက်သွန်ကြော်ထည့်မယ်တကယ်တော့ငဖေကြော်လေးရှိရဆိုလို့ရှိရင်ငဖေကြော်လေးကိုညှက်ပြီးထည့်ပါတယ်နော်အခုတောင်ကူမော်ဟင်ဂါချက်နီးလေးကိုတငယ်ချင်းတွေအားလုံးကိုဝေမျှပြီးသွားပြီဆိုတော့ဒီစီစဉ်လေးကနေနှုတ်ဆက်လိုက်ပါတယ်နောက်ပွင့်ရဲ့ဗီဒီယိုအသစ်စီစဉ်မှာပဲပြန်ပြီးတော့တွေ့ကြမယ်เนาะပွင့်ရဲ့ဒီဗီဒီယိုလေးကိုကြိုက်တယ်ဆိုလို့ရှိရင် like and share subscribe လေးများလုပ်ထားဖို့လည်းမမေ့ကြနဲ့เนาะအခုလိုကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်